ပရိသတ်များအားလုံးပဲမင်္ဂလာပါ Little Yango Media Group ကနေကြိုဆိုပါရစေ။ကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့စုပြည့်စုံထောစာပေရဲ့မူပိုင်ဖြစ်တဲ့ပကြီကန်ကောင်းရဲ့ကောသလမင်းအိမ်မက်16ချက်ပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့ Little Yango Media Group Channel လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်။အိမ်မက်စင်လေနွားကြီးတို့ကိုဖယ်ရှားတွန်းတိုက်ကနွားကြီးတို့ထမ်းဆောင်လိုက်သောဝန်တင်ထားသည့်လဲတဘိုးတို့ကိုနွားငယ်တို့ကနေရာဝင်ယူ၍ရုံးညကုန်လေ၏သို့တော်ဝင်တို့ကိုတဲဘိုးထမ်းဆောင်နိုင်ခြင်းမရှိဘဲအလဲလဲအပြူပြူဖြစ်ကြလေကုန်၏တကားတော့မင်းချင်းခွန်အားကြီးတဲ့နွားကြီးတို့ကိုဘေးဖယ်ပြီးဝန်ကိုမယုံစေဘဲခွန်အားနှဲပါတဲ့နွားငယ်တို့ကိုဝန်လှဲအားအတင်းယုံခိုင်းလေရာနွားငယ်တို့ဟာမစွမ်းဆောင်နိုင်ပဲရှိကြကုန်၏ဆိုတဲ့အသေးမင်းကြီးအိမ်မက်ကဤသို့သောအရေးပဲဖြစ်ပေတော်သည်ငါဖျားရှင်နဲ့မင်းကြီးတို့ကိုလွန်လျက်နောက်နှစ်ပေါင်းများစွာကြာတဲ့အခါမှာတရားမဆောင်သောမင်းကျွေးတင်နေသောမင်းအယီချင်းမပြည့်တဲ့မင်းတို့အုပ်ချုပ်ကြလိမ့်မယ်အခုတိုင်းပြည်အုပ်ချုပ်တဲ့မင်းကပညာမတတ်ဗာမတတ်နဲ့လက်ရုံးရည်ကောနှလုံးရည်ပါညံ့ဖျင်းလေတော့ကြာရင်တိုင်းပြည်တော့ဒုက္ခရောက်လိမ့်မယ်ထင်ပါရဲ့ဝန်မင်းရဲ့ရှူတို့တို့ပြောအမတ်မင်းရဲ့ဒီမင်းကစာမတက်ပေမဲ့ညာနေညာနဲ့ကတော့အများသားကလားသူ့အာနာသူ့နေရာကိုထိပါလာမဲ့သူမှန်တယ်မြောက်ကိုစရေပြစ်ဖို့နန်းထဲမှာတက်ရှူတွေအများကြီးခန့်ထားတယ်ဗျနေရာအနှံ့မှာမျက်စိတွေနားတွေရှိတယ်တတိထားဘရင်ဧကရစ်သည်ပညာမဲ့သူပြီးပြီးပြဿနာတစ်ခုပေါ်လာပါကအသိဉာဏ်ပညာနဲ့မဆုံးဖြတ်ပဲအာနာဖြင့်သာဆုံးဖြတ်ပေးလိမ့်မည်လူသူတွေကိုစီးယုံပြီးငါ့ကိုတော်လန်ပုံကံဖို့ငါထုတ်ပြန်ထားတဲ့အမိန့်တွေကိုစန့်ကျင်ဖို့လုပ်တဲ့ဒီရာဇဝတ်သားကိုတောင်းဆွဲနေမကွယ်ခင်တုတ်တန်ထုတ်ဓာနဲ့ခုတ်တက်စီဗျာထိုမင်းများလက်ထက်တွင်မင်းကြီးသည်အသက်ကြီးရင်ပြီးပညာအမျော်အမြင်ကြီးမားသောတာဝန်ကျေပွန်သောလောက်ရီကာယီရှိသောဝန်မင်းအမတ်မင်းတို့ကိုယာရုမှချကာနေရာမပေးဘဲရှိပေလိမ့်မည်မောင်မင်းတို့ကအသက်ရွယ်ကြီးရင်ပြီးဒေဂါနီးနေပြီဒီတော့အိုမင်းမဆွမ်းရှိပြီဖြစ်တဲ့ဝန်မင်းတို့နေရာကိုလူငယ်လေးတွေအစားထိုးပြီးတာဝန်ပေးရခြင်းဖြစ်တယ်လူငယ်ဆိုတော့တက်တက်ကြွကြွနဲ့စီမံခန့်ခွဲတဲ့နေရာမှာမြန်မြန်ဆန်ဆန်ရှိတော့မှာပေါ့အင်းမင်းကြီးကတော့အတွေ့အကြုံနဲ့အသိဉာဏ်ပညာကျွဲဝတဲ့တက်တော်ရှိဝင်မင်းအမတ်မင်းတွေကိုယာရုကချပြီးဘာမှတာဝန်မပေးတော့ပဲအတွေ့အကြုံမရှိစဉ်းစားတွေးခေါ်မှုအားနည်းတဲ့လူငယ်တွေကိုနေရာပေးတော့တိုင်းပြည်ကမောက်ကမဖြစ်ကုန်တော့မှာပေါ့ဟုတ်ပါအမတ်မင်းရဲ့ကျုပ်တို့ကိုနွားအိုတွေလိုသဘောထားပြီးဝမ်းမယုံခိုင်းတော့ပဲနွားတက်ယုံကိုပို့ဖို့ပဲစဉ်းစားနေပြီထင်ပါရဲ့ဗျာကျုပ်တို့ရဲ့အသက်အရွယ်ရရရှိထားတဲ့အတွေ့အကြုံနဲ့စဉ်းစားတွေးခေါ်နိုင်မှုတွေကိုအရေးမထားတော့ဘူးဆိုတဲ့သဘောပဲနေရာတိုင်းတွင်လူမှန်နေရာမှန်မရှိတော့ပဲမင်းကြီးနေရာပေးထားသောဝမ်းမင်းလေးအမတ်မင်းလေးတို့သည်အသိပညာဗဟုထုတကျွဲဝါသောတက်တော်ရှိဝမ်းမင်းအမတ်မင်းများကိုမလေးမစားပြုတ်ကာမနိုင်ဝန်ထမ်းပြီးမင်းကြီးအလိုလိုက်ကာထင်ရဆိုင်ကြပေလိမ့်မည်အရင်ကဝန်မင်းဟာတက်တော်ရှိခုံသမารိလူကြီးမင်းဆိုပေမဲ့အခုကျုပ်လက်အောက်ရောက်နေပြီဒီတော့လူကိုမယိုသိရင်နေပါယာရုကိုလေးစားပြီးကျုပ်ခိုင်းတာလို့ကျုပ်ကိုမှန်တာမှားတာမဝေဖန်နဲ့ကြားလားမှန်လားပါအမတ်မင်းဘလို့လဲတက်တော်ရှိဝန်မင်းရဲ့ဝန်မင်းတို့ခုံသမารိရုံးတော်မှာလောက်ရကန်ရတာအဆင်ပြေရဲ့လားမပြေလဲပြေအောင်နေရတာပဲဘန္နာတော်ထိန်အမတ်မင်းရဲ့လုပ်ငန်းအတွေ့အကြုံမရှိတဲ့လူငယ်တွေဆိုတော့လုံးသက်မြအားလုံးအလွဲလွဲအချော်ချော်ဖြစ်နေတော့တာပဲသူတို့ကမကြိုက်မှန်းသိလို့ကျုပ်တို့ကလည်းမျက်စိရှိမှမားနေတာတွေ့ရင်တော့မသိအောင်ပဲစောင့်နေလိုက်တော့တယ်အင်းကျုပ်တို့ဗန္နာတော်ထိန်းဖွဲ့မှလည်းဝန်မင်းတို့လိုပါပဲဗျာကျုပ်တို့တွေကကို့တူသားလောက်ရှိတဲ့လူငယ်တွေရဲ့ခိုင်းစေသမျှကိုလိုက်လုပ်ပေးနေရတာပါဘရင်ကလည်းဗန္နာတော်ငွေတွေကိုသုံးသိမ်းတဲ့နေရာမသုံးသိမ်းတဲ့နေရာခွဲခြားမသိပဲသားသမီးမျိုးတွေအတွက်ကစပြီးထုတ်သုံးနေတော့တာပါပဲအဲ့ဒါကိုအကျိုးချောင်းလျှောက်တင်ပြီးအမတ်မင်းကမတားဘူးလားအမတ်လေးမတားရဲပါဝင်မင်းရဲ့ကျုပ်ထက်မှသူစိတ်ကြိုက်ခံထားတဲ့သူတွေကသူ့အလိုလိုက်အကြိုက်ဆောင်ပြီးမင်းကြီးလိုသမျှအသက်ပြားငွေကိုထုတ်ပေးခိုင်းတော့ကျုပ်ကဘာပြောရဲတော့မှာလဲဗျအမတ်မင်းတို့ဝင်မင်းတို့လိုပါပဲဗျာကျုပ်တို့အခွန်တော်ဘက်မှာလဲသူတို့ကခေါင်းစဉ်အမျိုးမျိုးတက်ပြီးအခွန်တော်ငွေကောက်နေကြတာကျုပ်သိပေမဲ့လဲဆရာသွားမလုပ်ရဲဘူးဗျသူတို့ကမချိနဲ့လို့မင်းကြီးကိုတိုင်လိုက်ရင်ကျုပ်ဆက်ပြုတ်သွားလိမ့်မယ်ဒါဆိုရင်လေဘရင်အပားတော်မှာခါးစားနေရမယ်ဖြစ်တဲ့
ตัดดอกสีเอ็มจีก้ามันนายวันทั้งขายบีเพื่อเช่นนายเพื่อนี่เลยลุงเงยลีดูเอเยกูเมื่อนี้ท่านอาจจะจังเตียงเตียงชาวบีอาจจะยังเป็นยังก้าวเลยไม่ทันเลยอ่ะคนเราเว้นไม่เปล่าหรอกแม่เนี่ยตัดดอกสีเอ็มจีเอ๋ที่ยังได้ลอดทายเนาะได้มีเอเยยังลีสียาป่าบีได้หนูบีด่ารุ่ยเลยเที่ยงสายกงยาบีได้มีเพื่อนเก่งจงเลยไหมได้มีเพื่อนยังเล่นมาแต่นายบุ๋มเมนูเย่เจ้าเล่เป็นยังอาบ้ามาละข้าร้านนี่อ่ะนะเมื่อนี้ก็เจ้ากูดอกอายุจ
တော်ရှိအမတ်ကြီးပြောတာလည်းဟုတ်ပါလေလေဒီတော့ကျို့တို့ဘာမှဝင်မဆွတ်ဖက်ပဲနေသားတို့နေတာကောင်းပါလေသူတို့ကိစ္စသူတို့ဘာသာရှင်းကြပါစေဟုတ်ပါဗျာမင်းကလည်းညံအမျောအမြင်မရှိဆယ်ပါးသောမင်းကြီးတရားကိုလည်းမသိဆိုတော့ခန့်ညံ့ညံ့သူတွေကိုနေရပြီးမှသူခိုင်းစေတဲ့အတိုင်းဖြစ်တော်မှာပေါ့ဗျာဤသို့တည်နာလေသူလုပ်ငန်းကျွမ်းကျင်သူအမှုရမ်းသက်ရင့်သူတို့ကိုနေရမှဖယ်ရှားခြင်းကြောင့်မင်းကြီးမင်းယာတိုင်းရင်းပြည်ယာတို့အလွဲလွဲအချော်ချော်ဖြစ်ကာအဖက်ဖက်မှဆုတ်ယုတ်မည်ဖြစ်ပေသည်ဤသို့ဖြစ်လာရသည်မှာအသည်မင်းကြီးဤဝန်ကိုမထမ်းရနိုင်သောနွားပေါင်ငယ်တို့ကိုတာဝန်ပေးကာဝန်ကိုယုံနိုင်စွမ်းအားရှိသည့်နွားကြီးတို့အားနေရမှဖယ်ရှားသဖြင့်လူမှန်နေရမှမရှိဖြစ်မည်မင်းကြီးဤပုပ်ပနမိတ်အိမ်မက်တရုတ်ဧကန်ဖြစ်ပါတော့တည်းဒီအတိုင်းဆိုရင်လေးဝယ်ရနမိတ်လက္ခဏာကြီးပါလားအရှင်ဖျားပြင်စမမြောက်အိမ်မက်ကိုလည်းရှင်လင်ဟောကြားတော်မူပါအောင်ဖျားမင်းကြီးဤပြင်စမမြောက်အိမ်မက်နမိတ်ကဤတို့ဒီနောက်ထပ်အသစ်တင်မယ်ပုံမြင်ရုပ်ပြအတန်ထွက်သရုပ်ဖော်ဇာတ်လမ်းများအော်ဒီယိုပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လက်ကျဲရန်ကုန်မီဒီယာဂရုချန်နယ်လေးကို Subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်